โอเคကျွန်တော်တို့ကမ္ဘာဖလားနဲ့ပတ်သက်ပြီးတော့ဒီချစ်စရာခွေးလေးတွေရွေးပေးတဲ့အစီအစဉ်ကျွန်တော်ควอတာဖိုင်နယ်ရဲ့အခုနောက်ဆုံးပွဲစဉ်ဖြစ်တဲ့ပြင်သစ်နဲ့အင်္ဂလန်ပွဲလေးကိုအခုရိုက်มาဖြစ်ပါတယ်ဗောနော်အဲ့တော့ဒီပွဲမှာလည်းကျွန်တော်ထုံးစံတိုင်းကျွန်တော်တို့ရဲ့မင်းသားကြီးမိုင်လိုကနေပဲဒီပက်အမျိုးအစားဖြစ်တဲ့မိုင်လိုကနေပဲရွေးပေးมาဖြစ်ပါတယ်โอเคကဲမိုင်လိုကြီး ready ဖြစ်ပြီဆိုရင်ဦးတို့အသင်းလေးရွေးပေးပါအောင်ကဲโอเคကဲရွေးပါအောင်ရွေးပါအောင်โอเคပါအင်္ဂလန်ရွေးပေးတယ်အင်္ဂလန်ကဲတို့အင်္ဂလန်